มิงลามาปริตเจียวอีที่กันนี้มาเราเป็นดอมาเตตังกงสมามาโฮเดอาซาซาริจังกูทินเซปิตวาลูบารีนับแต่เป็นงานใหญ่อาเซียนซาซาริโกเชปิโอเลนิอามาเซโนซูชิอันเนตัวไม่ใช่มาเพียงลูอาเดอายาตาชิเดเป็นงานใหญ่เวโกเตตังกงตัวมาอาซีปูนิเซียมาลูอาเปาเป็นงานใหญ่เวโกเทซาเดเปลินวิกาอภงเนลาราเพียบีโดเป็นงานใหญ่เวโกเฮมปวยเทอาเทไลเมเซโนเปลินอาวามาซีกันิเดเป็นงานใหญ่เวกากัจจันิตาบารีดากาเปเปียงนี่โกไฮโดรคลอริกแอซิดเนี่ยปิ้วပြီးတော့ยาลาดาวีโกโซเดียมไฮโดรไซด์เนี่ยย่อไล่ชิ้นจังเลยဖြစ်ပါတယ်ဒါပေမဲ့ရိုးရာပဲငံပြည်ရီမှာဆိုတော့ရေပဲပိစကျုံနဲ့စားပါဝင်ပစ္စည်း၄မျိုးပဲပါဝင်တာဖြစ်ပါတယ်တကယ်တမ်းဆိုရင်တော့ပဲငံပြည်ရီဘူးရီကိုဖွင့်ထားပြီးပြီဆိုရင်ရေခဲတိတာအထဲမှာထည့်ထားစရာမလိုအပ်ပါဘူးတကယ်လို့များဘူးထက်ကပဲငံပြည်ရီကိုတနစ်ကြော်လောက်တုံးမယ်ဆိုရင်တော့ရေခဲတိတာအထဲမှာထည့်ထားလို့လည်းရပါတယ်ရေခဲတိတာအထဲမှာထားရှင်ကတော့ပဲငံပြည်ရီရဲ့အရသာကိုအခြေအကျကြီးထိကြာရှည်ခံစေလို့ပဲဖြစ်ပါတယ်ရေခဲတိတာအထဲမှာထည့်ထားရှင်ဘူးဆိုရင်လည်းအေးပြီးတော့အလေးအောင်မရတဲ့ဗီဒီယိုတစ်ခုအထဲမှာထည့်ထားရင်လည်းရတယ်ဆိုပြီးတော့အစီရင်ခံစာတွေကဖော်ပြထားပါတယ်တကြပြက်စီသွားမှာမဟုတ်ဘဲနဲ့လူတွေကိုတွေးဆောင်နေမဲ့ဆူရွားတဲ့အစားအစာတစ်ခုကတော့တကြပဲဖြစ်ပါရီတကြကိုတသက်လုံးတင်းထားလို့ရမရစွာကတော့တကြကိုတင်းမလို့တူလောင်ထားတယ်ဆိုရအပေါ်မှာပဲမူတည်ပါရီတကြတွေကြာရှည်စွာအထားခံနေဖို့ဆိုရင်တော့ခြောက်တွေ့တဲ့နေရာမှာတင်းထားဖို့လွယ်ပါရီဘာကြောင့်တကြတွေကဘေတော့မှတက်တမ်းမကုန်ရတာလဲဆိုရင်တော့မိုက်ခရိုအော်ဂနီဇမ်မှာပါဝင်တဲ့အဆိုဓာတ်တွေကိုတကြရဲ့ရှုံမြင်တဲ့ပါဝင်ပစ္စည်းတွေကခြောက်တွေ့စီတာပဲဖြစ်ပါရီဒီစီဝါအဖြစ်အပျက်တွေကပတ်ဝန်းကျင်တွေမှာဖြစ်နေခဲ့ပြီးတော့တကြွေပုတ်တိုးသွားမဲ့အစားမိုက်ခရိုအော်ဂနီဇမ်တွေကိုတည်စီခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့တကြွေကိုတခြားအစားအသောက်တွေနဲ့ရောလိုက်မယ်ဆိုရင်တော့တက်တန်းကုန်သွားနိုင်ပေမဲ့တကြတီးတန်းမယ်ဆိုရင်တော့တသက်သာလုံးကြာရှည်ခံနေမှာဖြစ်ပါတယ်။ဒါပေမဲ့တကြငိုဝေကတော့အဲ့ဒီလိုမဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်တော့တကြငိုဝေကိုထုတ်လုပ်တဲ့လုပ်ငန်းစဉ်က၆တွေ့သွားစီနိုင်ပြီးတော့တကြွေကိုစီးကပ်သွားစီနိုင်လို့ပဲဖြစ်ပါတယ်။နံပါတ်၃အသင်းပြော်ကော်ဖီမုန်ကော်ဖီဆွဲတဲ့လူတွေအတွက်ကတော့ကံကောင်းတာပါပဲ။ဘာကြောင့်လဲဆိုတော့အသင်းဖြော်ကော်ဖီမုတ်တွေကအခန်းအပူချိန်မှာတော့နှစ်20လောက်တာရှည်ခံနိုင်တယ်လို့ဆိုထားပါရီ။တကယ်လို့များရေခဲတက်တာဒါမှမဟုတ်ဖရီဇာအထဲမှာထည့်တင်ထားမယ်ဆိုရင်တော့တက်လုံးလုံးကြာရှည်ခံနိုင်ပါရီ။လက်လက်ဆက်ဆက်အမုတ်ချိန်ထားတဲ့ကော်ဖီမုတ်တွေကအမြဲတမ်းအကောင်းဆုံးဆိုပေမဲ့ဒီလိုမျိုးလက်ဆက်တဲ့ကော်ဖီတွေမရနိုင်တဲ့အချိန်မှာတော့အသင်းဖြော်ကော်ဖီတွေကအကောင်းဆုံးသောအစားထိုးကော်ဖီပဲဖြစ်ပါရီ။ပြီးတော့လက်လက်ဆက်ချိန်ထားတဲ့ကော်ဖီမုတ်တွေတောင်မှအမြဲတမ်းမလက်ဆက်နိုင်ပါဘူး။ခဏလောက်ကြာသွားပြီဆိုတော့အရသာကမတူတော့ပဲနဲ့အရသာကလည်းအဲ့ဒီလောက်မှပြင်းတော့ပါဘူးအသင်းဖြော်ကော်ဖီနဲ့ဆိုရင်တော့အချိန်အတိုင်းတာတစ်ခုထိအရသာကတူနေမှာဖြစ်ပါရင်အသင်းဖြော်ကော်ဖီဝေဟာပုံဆောင်ခဲဝေကိုရေတပ်ခန်းချောက်စီဖို့အတွက်ပြင်းထန်တဲ့ဓာတုဖြစ်စင်နဲ့ပြုလုပ်ထားရတာကြောင့်ဘယ်တော့မှတက်တန်းကုန်နေမှာမဟုတ်တော့ပါဘူးနံပါတ်၄ဆန်လုံးပြူဆန်ကချက်ပြုတ်ရလွယ်ပြီးတော့ဘိုက်ပြည့်စေကကြက်သားလေးနဲ့ဆိုရင်တော်တော်လေးကိုအရသာရှိပါရင်ဆန်လုံးပြူဒါမှမဟုတ်တန့်စင်ထားတဲ့ဆန်တွေကိုအောက်ဆီဂျင်မဝင်နိုင်တဲ့ဘူးရီအထဲမှာအပူချိန်40ဒီဂရီဖာရီဟိုက်အောက်မှာတိမ်းထားမယ်ဆိုတော့နှစ်ပေါင်း30လောက်အထိအာဟာရဓာတ်တွေနဲ့အရသာတွေပြတ်မသွားဘူးဆိုပြီးတူတီတီဝေကရှာဖွေတွေ့ရှိခဲ့ပါရင်ဆန်လုံးပြူဝေကိုရေခဲတက်တာဒါမှမဟုတ်ဖရီဇာအထဲမှာထည့်တိမ်းထားမယ်ဆိုတော့အမြဲတမ်းလက်ဆက်နေမယ်လို့တချို့ဝေကဆိုထားပါရင်ဒါပေမဲ့ဆန်လုံးယုံမှဆိုတော့ဖွဲနှုမှပါဝင်လာတဲ့တဘာဝအစီဝေကြောင့်ဆန်လုံးယုံဝေက6လလောက်တောင်ကြာရှည်မခံနိုင်ပါဘူးဆန်အရေးအသွေးကိုထိမ့်သိမ်းထားဖို့နဲ့ဘိုးကောင်တွေရဲ့ဖြက်စီရှင်းကိုမခံရလေအောင်လေလုံတဲ့အိတ်တွေပလတ်စတစ်ဘူးတွေဖန်ကရားတွေအထဲမှာတိမ်းထားဖို့လိုအပ်ပါရင်နံပါတ်၄ပြားရည်ပြားရည်ဟာတဘာဝ anti bacteria ဝေကြောင့်ဘယ်တော့မှမပြတ်သွားဘူးဆိုတော့အားလုံးဒီပါလေသိကြပါရစေ။ကျန်းမာရေးအကျိုးကျေးဇူးများစွာပါဝင်ခြင်းကြောင့်ပြားရည်ကိုစူပါအစားအသောက်ဆိုပြီးတော့လူတိများနေရတာဖြစ်ပါရစေ။အခန်းအပူချိန်အောင်အလေးရောက်မရတဲ့ဗီဒီယိုအထဲမှာ12လလောက်အထိတင်ထားနိုင်တယ်လို့လေ့လာချက်တစ်ခုကဆိုထားခဲ့ပါရစေ။ပြားရည်ထုတ်လုပ်ရှင်နဲ့တူနောင်ရှင်လုပ်ငန်းစဉ်တွေကလည်းပြားရည်ရဲ့တက်တန်းကိုအကန့်အသတ်မရှိဖြစ်သွားစေခဲ့ပါရစေ။ပြားရည်ဝေကဆူထိုင်းမှုအားနည်းနေပေမဲ့ပြားရည်ရဲ့တကြားဝေကဟိုက်ဂရိုစကိုပစ်ဖြစ်တာမို့လေထဲကအဆိုဓာတ်တွေကိုပြားရည်ဝေဟာယူထားတယ်လို့ဆိုလိုတာပဲဖြစ်ပါရစ်။တကယ်လို့များအပူပေးထားပြီးတော့စစ်ထားတဲ့ပြားရည်ဝေကိုတေရှာကလေးတင်းထားမယ်ဆိုရင်ဆူထိုင်းမှုတွေကိုမဆော့ယူနိုင်တော့တာကြောင့်ပြားရည်ဝေကလည်းတက်လုံးတာရှည်ခံနေရမှာဖြစ်ပါရစ်။ရှာတွေ့ထားသမျှတက်တန်းအကြဆုံးသောပြားရည်ကနှစ်ပေါင်း9500လောက်ရှိနေပြီလို့ဆိုထားပါရစ်။နံပါတ်6အချောက်ခံထားတဲ့ပဲတွေပဲအမျိုးမျိုးကပရိုတင်းတက်ကြွားပြီးတော့ဗိုက်ပြည့်စေတာမလို့အားလုံးရဲ့ဓာတ်စာအတွက်မရှိမဖြစ်ဖြစ်ပါရင်စီတုဘူးပဲဝေဒါမှမဟုတ်လက်ဆက်တဲ့ပဲဝေနဲ့မတူတာကတော့ပဲ6တွေကိုလေလုံတဲ့ဘူးတွေအိတ်တွေအထဲမှာတင်းထားမယ်ဆိုရင်သက်သက်လုံးတာရှည်ခံနေမှာဖြစ်ပါရင်ပဲဝေကိုတရှာကလေးတင်းထားပြီးတော့အိတ်ထဲကိုအစိုးတက်အဝေးမခံဘူးဆိုတော့ပဲဝေအားလုံးကလည်းပြက်စီးသွားမှာမဟုတ်ပါဘူးတကယ်လို့များတင်းကအချောက်ခံထားတဲ့ပဲဝေကိုမကြိုက်ဘူးဆိုတော့စီတုဘူးပဲဝေကိုတုံးတင်ပါရင်ဘာကြောင့်လဲဆိုတော့စီတုဘူးပဲဝေကလည်းကြာရှည်ခံပြီးအနည်းဆုံးတစ်နှစ်လောက်တော့အထားခံနိုင်ပါရင်ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာတွေကတော့ဘယ်တော့မှတက်တန်းကုန်ဆုံးမှာမဟုတ်တဲ့အစားအစာများအကြောင်းပဲဖြစ်ပါတယ်
จิชูเปจาปริดามยาอารมณ์ก็เจสุดูเตชิบายกันเนาะ